ตาลีจอบาดิกนี่จะนวายลานเสียนี่นรินเซียตเรียนฐานายนเอาทรงยาชีทายตเรียนดีกว่าแต่มาตินจันนี่ก็เต็นเซปิดตาบามิชิดิกนี่เต็นเซปิดตาเมตเรียนดีก็รอปาวโดมิวมาไต่ป่วยเปลี่ยนฐานในปีมิมยาเมียอูเอเนยันเบียนมิวเนริมาไต่ป่วยเดเซปีเนริตเรมิมยาเมียวลุนเนเยกว่าโกสิกองสีเลจางกันนี่พงเจชาโลอเมียวตาเตียวเตส่งปีไอ้เนสเซจอบเจสีตัวเรตเรพอไลน์เนี่ยอินเทอร์เน็ตไลน์เดียพิจารณาแล้วเจ้าระคายการมีเนื้อชูมาเป็นเวนซามุลลงเงินเรียดแต่งตัวเรื่องเตรียมป่าวเองทุกชาติเตรียมดีกว่าเตรียมเสพติดตาบ้าไม่ชินระคายการเป่าตัวมีเนื้อมาไต่ป่วยเปลี่ยนแทนเนบีเมียเมียอูเอเนยันเบียมีเนื้อดีมาไต่ป่วยเดสเลชินเรียลตียาวาเรป่าวตัวเมียเมียอูเอเนยันเบียมีเนื้อดีมาระคายเจ้าเอเนสิกังสีโรจูจ้าไต่ป่วยเดสเลชินเด็กเรียลยินามหามัยตงพวยกามณีกาทุบเปลี่ยนทาบาเรปาวต้อมอยู่ด้วยเนี่ยอณีนาวินจีมาไตปวยเปลี่ยนถ่านณีเกบีสะคันตะคูบีตะคูแลเล่ส่งชုံณียาเรสิกองสีฮะแลเนจีปิกูอเปียนเลจองเนเยจองปิกูเรโกบาอตงปูกาอติอตันคุขันกากวนณีเรโลโซบาเรจันทวายละ18ရက်နဲ့19ရက်နေ့တွေကလည်းမြင်ပြမှုဘော်ရက်ွက်တွေကိုစစ်ကောင်စီရဲ့ Jet Fighter ရဟယင်းနဲ့နေဗီသင်းမောတွေပူပေါင်းပြီးအပြည့်အထန်တိုက်ခိုက်ခဲ့ရလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရသေးတော်မျိုးနေမှာတော့တိုက်ပွဲဖြစ်ပေါ်တာမရှိပဲစစ်ကောင်စီလက်ကျန်တရင်အချို့ကပြည်သူတွေနေထိုင်တဲ့မြို့နဲ့အနီးအနားကျော်တွေကိုရွေချက်ရှိရှိလက်နက်ကြီးတွေနဲ့ပစ်ခတ်ခြောက်လှန့်နေခဲ့တယ်လို့ဆိုပါတယ်။ရခိုင်တပ်တော်အေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲပြင်းထန်နေတဲ့မင်းပြမျိုးကလူနေရဲကွက်တွေကိုစစ်ကောင်စီကပေါင်900ဘုံတွေနဲ့ကျေခဲတာကြောင့်မျိုးသားတယောက်တည်းဆုံးပြီးတယောက်တန်အားရကလူနေအင်းအနည်းဆုံး20ကျော်ပျက်စီးခဲ့တယ်လို့သိရပါဗျ။ဇန်နဝါရီလ18ရက်နေ့နေ့လယ်ပိုင်းကလည်းမင်းများမျိုးဦးစိုးတင်ရက်ွက်ကိုစစ်ကောင်စီတပ်က Jet Fighter နဲ့ဘုံကျဲတိုက်ခိုက်တာကြောင့်ဒေသခံကိုတန်းအောင်ဟာနေအိမ်မှာတေဆုံးခဲ့ရပြီးအဲ့ဒီရက်ွက်ကနေအိမ်20လောက်ပျက်စီးသွားတယ်လို့မြို့ခံတယောက်ကပြောပါဗျ။ဒါပြီးနေ့လယ်လောက်ကလည်းပေါင်900ဘုံကိုရဟယီနဲ့ထပ်ပြီးဘုံလာကျဲတာကြောင့်တဲတဲ့ရက်ွက်ကအမျိုးသားတယောက်တန်းအားရရှိပြီးနေရင်ဒီလေးပျက်စီးသွားခဲ့ရလို့နောက်ထပ်ဒေသခံတယောက်ကပြောပါရယ်စစ်ကောင်စီတဟာအထင်းနာနေတဲ့မင်းပြမျိုးအခြေဆိုင်တရင်တွေမကြဆုံးစေရဲအတွက်လေချောင်းကိုအတီးကတုံးပြီးခုခံတိုက်ခိုက်နေတယ်လို့မြို့ခံတွေကပြောပါရယ်စစ်ပွဲနဲ့မသက်ဆိုင်တဲ့မြို့ပေါ်ရက်ကွက်တွေကိုလေပေါင်900ဘုံတွေတုံးပြီးပြစ်ခတ်နေတာကြောင့်လူထိခိုက်တေဆုံးတာတွေလူနေအိမ်အဆောက်အုံတွေပျက်စီးတာတွေနေတိုင်းရှိနေတယ်လို့သိရပါရယ်စစ်ကောင်စီကဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေကိုဖျက်တောက်လိုက်တာကြောင့်ရခိုင်ကမြို့နယ်အချို့မှာပုဂ္ဂလိကဘဏ်ခွဲတွေရေဝန်ဆောင်မှုလုပ်ငန်းတွေအလုံးရပ်တန်းသွားပြီလို့သတင်းရရှိပါရယ်မြမစီးပွားရေးဘဏ်ကလွှဲပြီးကံဘောစာဘဏ်မြမရှစ်ဆောင်ဘဏ်အေရာဝတီဘဏ်စီပီဘဏ်နဲ့ရိုးမဘဏ်တွေရေဝန်ဆောင်မှုလုပ်ငန်းရပ်ဆိုက်သွားတာလို့ဆိုပါရယ်ဘဏ်တွေကငွေထုတ်ယူတဲ့ဝန်ဆောင်မှုရဲ့ပြင်ငွေလွှဲငွေထုတ်လှုပ်ဆောင်ပေးနေတဲ့ဝေမန်နေဝန်ဆောင်မှုလည်းအဆင်မပြေဘူးလို့ငွေလွှဲငွေထုတ်လုပ်ငန်းလုပ်နေသူတယောက်ကပြောပါရယ်စစ်တွေပါဝင်ရခိုင်ကမြို့နယ်အများအပြားမှာမိုက်တဲကလွေပြီး MPD Telenor ဖုန်းလိုင်းတွေလည်းပြတ်တောက်နေလို့သိရပါရယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးအတိအကျချက်ရယူနိုင်ဖို့ပုဂ္ဂလိကဘဏ်ခွဲရဲ့တာဝန်ရှိသူတွေကိုဖုန်းဆက်သွယ်တဲ့အခါဖုန်းလိုင်းမရှိတာကြောင့်ဆက်သွယ်လို့မရရှိခဲ့ပါဘူးတိုက်ပွဲဖြစ်ပေါ်တာမရှိတဲ့ရခိုင်ကမြို့နယ်တွေမှာလေစစ်ကောင်စီကဆက်သွယ်ရေးလိုင်းတွေကိုနေ့စဉ်ဖြတ်တောက်မှုရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်။မြန်မာသတင်းတပုတ်ကတော့ဟိုပန်မျိုးနဲ့ပန်လူမျိုးတွေကိုဝိုက်ပြည်သွေးစီညီညွတ်ရေးပါတီအုပ်ချုပ်မှုအောက်လွှဲပြောင်းယူပြီးနောက်ဟိုပန်ခရိုင်တစ်ဖွဲ့စည်းသွားမယ်လို့တာဝန်ရှိသူတယောက်ကနရင်းစရာသတင်းဌာနကိုပြောပါတယ်။လက်ရှိဝရဒါကြာကာလအုပ်ချုပ်ရေးကော်မတီကိုဖွဲ့စည်းမှာဖြစ်ပြီးဖေဖော်ဝါရီလမှာအမြဲတမ်းကော်မတီဖွဲ့ကဟိုပန်ခရိုင်သစ်ဖွဲ့စည်းမယ်လို့သူကဆက်ပြောပါရယ်ဟိုပန်ခရိုင်သစ်မှာပန်လုံနာဝီနန်နန်တဲ့အထူးမျိုးတွေတို့ပါဝင်မှာဖြစ်ပြီးတိုင်းရင်းသားလူမျိုးပေါင်းစုံနေထိုင်တာကြောင့်ဟိုပန်ခရိုင်သစ်ဟာအဆင်ပြေမယ်လို့သူကဆိုပါရယ်သစင်နှစ်ခုဆစ်စင်ရင်မှာမြောက်ပိုင်းညီနောင်မဟာမိတ်တပ်ဖွဲ့တွေကဟိုပန်မျိုးနဲ့ပန်လုံမျိုးတွေကိုဇန်နဝါရီလ5ရက်ကတိုက်ခိုက်သိမ်းပိုက်ပြီးနောက်စစ်ကောင်စီကအဲ့ဒီမျိုးကိုဝိုက်ပြည်သွေးစီညီညွတ်ရေးပါတီအုပ်ချုပ်မှုအောက်ကိုလွှဲပြောင်းလိုက်တယ်လို့ဝါဖက်ကတရဝင်းထုတ်ပြန်ခဲ့တာလည်းဖြစ်ပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့တင်ဆက်ပေးသွားမှာကတော့လက်တုံးပြန်တဲ့အနေနဲ့ပါကစ္စတန်ကအီရန်နေမြေတွေကို
จาดับเรนิกาดงจีเนียนเลติแคคเคราจังอันยูดมีเนคลิงเรียปาวินก็ยังติดส่งตัวเรลุตียาบาร์ดปีเกเรเนียกาอิรันนังเฮาปากีสถานกาจัมพ์เอาสูบยิ้มให้ดูดงจีเนียนติแคไตไคตากูปากีสถานกาเลตงเปียนไตไคตาฮาอิรันน่าปากีสถานจ้าเต็มมูฟิปโอเคบีอิรันกาที่ฮิรันกาปากีสถานแต่เมกูขอยูติส่งกาตีปีเกบาร์ดอิรันไออาร์เอ็นเอตินทานายพอบยาเจยาซิสเต็มบลูชิสเต็มปีนิมาปากีสถานเย่ไตไคมูจาลูกยาวติดส่งเขียอเมริกาตรงยาวเนคลิงเอเลียวปาวินเดลุสวาเรปากีสถานเย่ไตไคมูฮาอิรันนังเงงกาปากีสถานมาชีเรอจัมพ์เอาสูบยิ้มแมตริโกดงจีเนปิเคไตไคเคโลอเนซงคลิงเลียวติดส่งเขียเดพีเอปีพิปอลาราเลพิปาเรปากีสถานนังเงฮาเนจาร์เดดาโกอิรันกาไตไคมูโกชูชาเคบีอิรันกาปากีสถานตันแมจีโกเปลี่ยนลีขออยู่เคบาเรนรินยาตรีฐานะการนิจินตรีเดชแซมโมริการอดดลาวบาเบ่นาวเนริมาเลทูชาเรตรีนิโกสปีตินสปีดามาเบ่ฟิบาร์เร่แต่มาดนรินยาการทุนเนตรีนิโก www.narinja.com มาวิญญาณจิชูนัยดลู Facebook YouTube และ Telegram ดูมาเลวิญญาณจิชูนัยมาเร่นรินยาโยตังโกจิชูเบเรตัวจิสุเดมาเร่อาลองเจมาชวนเลนจาบาเดชิ